ကျွန်တော်တို့ကပြောချင်တာကလေကြိုဝဲရအစ်စ်ပါနေတဲ့လူတွေရှိတယ်။တချို့မှဘဝတွေရှိတယ်။ခင်ဗျားတို့တော့မှခင်ဗျားတို့ဘဝတွေကိုကိုချင်းစပြီးတော့ခင်ဗျားတို့ဘဝတွေကိုခင်ဗျားတို့ကမြင်ပြီးတော့ခင်ဗျားတို့ကိုခင်ဗျားတို့ကြောက်ပြီးတော့ခင်ဗျားတို့ကဟိုးထွက်ပြေးပါလေ။ခင်ဗျားတို့ပဲအသက်ပါတာမဟုတ်ဘူး။အားလုံးကအသက်တွေနဲ့တော်လိုင်းကြီးကျွန်တော်ပြောတယ်အများနဲ့တော်လိုင်းကြီးကဈေးမပေါ်ဘူးဈေးမပေါ်ဘူး။အဲဘာကြောင့်ဒီလိုပြောပေးနေလဲဆိုလို့ရှိရင် PDF ရဲဘော်တွေ local PDF ရဲဘော်တွေတခြားတိုက်ရင်တစ်ဖက်မှာရှိနေတဲ့ရဲဘော်တွေအတန်ပြောချင်တယ်အတန်မထွက်ရဲဘူး။စကားပြောခြင်းနဲ့စကားပြောမတတ်ဘူးရင်ထဲမှာပဲကြိတ်ထားရတယ်အဲ့ဒါကိုမခံနိုင်လို့သူတို့ကစားပေါ်သွားမလားဆိုပြီးတော့ကျွန်တော်တို့ကဝင်ပြောပေးနေတာဝင်ပြောပေးနေတာအဲ့တော့နောက်တစ်ချက်ကကျတော့ကျွန်တော်တို့အခုလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုပြန်တွက်ကြည့်ကျွန်တော်တို့တိုင်းပြပါလေဟိုငါမြင်းကဆိုင်စကိုင်းရရောက်ဆိုတော့ဖရုတ်မမန်ကနေတော့ဒီ KNU ဘဟုညီလာခံမဆနိုင်ပါတော့ရွေးကောက်ပွဲမဆနိုင်ပါကျွန်တော်တထုံထောင်ထဲမှာရှိရချင်းဖရုတ်မမန်ကဒီစကိုင်းဘာလို့ပြောတာလဲဟာဖရုတ်မမန်တော့အေးတယ်လို့မရှိတော့ဘူးတော့ဟာဖရုတ်မမန်ကဘလို့လုံးဖရုတ်မမန်တော့ဒီလိုစကားပြော NG ဘာတွေလုပ်တယ် NUCC ရောဘာတွေဖြစ်တယ်ကျွန်တော်တွေးတယ်စုံစမ်းတယ်အဲ့တော့နိုင်ငံရေးအကြောင်းကိုဆွေးနွေးပါဆိုတော့နိုင်ငံရေးတန်းတစ်ခုတူရင်တော့ကျွန်တော်ဆွေးနွေးမယ်မနေ့ကကောင်လို့ကောင်မျိုးတော့ကျွန်တော်ဆွေးနွေးဖို့အစီအစဉ်မရှိတော့ဘူးဒါကျွန်တော်ရိုးရိုးသားသားပြောပြရအောင်ဆွေးနွေးဖို့အစီအစဉ်မဘယ်အတန်းမှလည်းမရှိဘူးဘယ်အောက်ကထွက်လာလို့ထွက်လာမှန်းမသိဘူးကိုကလည်းဟိုဘယ်လိုပြောမသိတဲ့ခါကျတော့ဟိုဟိုရဲဘော်ရဲဘက်အနေနဲ့မြန်အဲသူ့ရဲ့အတွေးလေးတွေကကောင်းမလားဆိုပြီးတော့ MOD MUG CRPH ကိုအပြစ်ပြောနေတာမဟုတ်ဘူးလို့ပြောတာပြီးသားမင်းတို့ဝေဖန်ပေးနေတာမင်းတို့တွေကိုဒဲ့ပြောနေတာအဲ့တော့ဟိုဆရာပြောသလိုနေစားတာငါလိုက်မယ်ဆိုရင်ချားလာတာကြာပြီဒီတော်တဲ့မှတော့ငါမရောငါကအေးစစ်နေတယ်မင်းတို့စောက်ဆဲလို့ကောင်မျိုးကိုလေမင်းအမေရိကန်လာပါလို့၃လအတွင်းခေါ်ပေးမယ်ကိုရီးယားမှာနေမလားဂျပန်မှာနေရဆိုအမိနာမိပါမယ်ကောင်ငါ့ကိုလွန်ခဲ့တဲ့၃လတည်းကနေဖုန်ဆက်တယ်ထောင်အောင်လွန်လာတဲ့လည်းအောင်မနေနဲ့တော့မင်းအစ်စ်နဲ့ဒီမှာမတန်တော့ဘူးအခုနောက်တစ်ခါဒီလိုက်တွေတော့တစ်ခါထပ်ပြောတယ်တန်းတစ်ခုလိုတယ်စကားဆောက်လည်းအရင်ကြီးပြောပါနဲ့ပါစကားဆောက်မပြောရအောင်စကားဆောက်ပါကောင်မို့လို့ဒီကောင်လူတက်နေတဲ့ကောင်လူတက်နေတဲ့အဖွဲ့စီနော်ဖုန်ကြီးရဟန်းတွေကိုခိုင်းစားနားမလဲတဲ့ဟိုဟိုအကောင်လုံးတိမ်ကြုံပြောလို့ရှိရင်ဘာသာရေးပါပါလာမယ်အဲ့တော့2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်လေ့လာမင်းကောင်တိုက်ခိုက်မယ်ဆိုရင်ပြီးတော့ရာသသက်ကြီးဥပဒေတွေပြန်လေ့လာရဲဥပဒေတွေပြန်လေ့လာတိတ်ပြီးတော့ကိုကိုစောက်ထင်ကြီးနေတယ်ဆိုချင်းပေါ့နော်နောက်တစ်ချက်ကအခုလူတို့ကဘယ်ကိုသွားလို့သွားမလဲဒီကောင်တွေရွေးကောက်ပွဲမဖြစ်မနေလို့ပါ6ကောင်ကဘာတော့အဲ့တော့ဟိုးထွက်ပြေးပါလေခင်ဗျားတို့ပဲအသက်ပါတာမဟုတ်ဘူးအားလုံးကအသက်တွေနဲ့တော်လိုင်းကြီးကျွန်တော်ပြောတယ်အမြဲနဲ့တော်လိုင်းကြီးကဈေးမပေါ်ဘူးဈေးမပေါ်ဘူးကျွန်တော်ကပြောသလိုပေါ့ဟိုတော်တော်လာမေးတဲ့အေးကိုကြတော့မပြောရဘူးဟိုလူကိုမကြတော့ဒီလူကျွန်တော်အေးအကြောင်းကိုပြောခဲ့တာဟိုဘက်အကောင့်မှာအများကြီးကျွန်တော်ဟိုဘက်အကောင့်မှာမသုံးဘူးဆိုတာ report မိရင်ကျွန်တော်မှာအဆက်အသွယ်တွေအများကြီးကျွန်တော်လူကြီးကြီးရှိတဲ့အတွက်မလို့ကျွန်တော်တက်တွဲပြီးတင်ပေးတယ်လူကြီးကြီးလည်းမှားတယ်ကောင်းကောင်းမွန်မွန်နေပါတော့အခုချိန်ကစပြီစကားကိုစစ်စစ်ချင်းပြောရတယ်ကျွန်တော်တို့မှာတန်းမလို့နေရမလို့ကျွန်တော်မှာတာဝန်ရှိပြီးသားတစ်ချိန်ကျရင်ဘသူကဘယ်တာဝန်ဆိုတာခွဲထားပြီးသားအဲ့တော့ဆိုလိုချင်တာကခင်ဗျားတို့ကိုကျွန်တော်တို့ပြောတာဆိုတော့ခင်ဗျားတို့သားသမီးတွေကြတော့ကြောင်းနေမှာထားတယ်ဟိုမှာထားတယ်ဒီမှာထားတယ်ထားလိုက်ပါတော့ဒါလူအဆင့်တန်းရတစ်ခုရပါတော့ဟိုတကယ်အခုကျွန်တော်ကဘာကြောင့်ဒီလိုပြောပေးနေလဲဆိုလို့ရှင် PDF ရဲဘော်တွေ local PDF ရဲဘော်တွေတခြားတိုက်ရင်တစ်ဖွဲ့မှာရှိနေတဲ့ရဲဘော်တွေအတန်ပြောကျင်တယ်အတန်မထွက်ရဲဘူးစကားပြောကျင်တယ်စကားပြောမတတ်ဘူးရင်ထဲမှာပဲကြိတ်ထားတယ်အဲ့ဒါကိုမခံနိုင်လို့သူတို့ကိုစားပေါ်သွားမလားဆိုပြီးတော့ကျွန်တော်တို့ကဝင်ပြောပေးနေတာဝင်ပြောပေးနေတာအဲ့တော့နောက်တစ်ချက်ကကြတော့ကျွန်တော်တို့အခုလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုပြန်တွက်ကြည့်ကျွန်တော်တို့တိုင်းပြပါလေဟိုငါမြင်းငါဆိုင်စကိုင်းရရောက်ဆိုပြီးတော့ဖရုတ်မမန်ကနေပြီးတော့ဒီ KNU ဘဟုညီလာခံမဆခင်ပေါ့နော်ရွေးကောက်ပွဲမဆခင်ကျွန်တော်တို့တထုံထောင်ထဲမှာရှိရချင်းဖရုတ်မမန်ဒီစကိုင်းဘာလို့ပြောတာလဲဟာဖရုတ်မမန်တော့အေးတယ်လို့မရှိတော့ဘူးတော့ဟာဖရုတ်မမန်ကဘယ်လိုလုံးဖရုတ်မမန်တော့ဒီလိုစကားပြော MG ဘာတွေလုပ်တယ် NUCC ရောဘာတွေဖြစ်နေလဲကျွန်တော်တွေးတယ်စုံစမ်းတယ်အဲ့တော့နိုင်ငံရေးအကြောင်းကိုဆွေးနွေးပါဆိုတော့နိုင်ငံရေးတန်းတစ်ခုတူရင်တော့ကျွန်တော်ဆွေးနွေးမယ်မနေ့ကကောင်လို့ကောင်မျိုးတော့ကျွန်တော်ဆွေးနွေးဖို့အစီအစဉ်မရှိတော့ဘူးဒါကျွန်တော်ရိုးရိုးသားပြောပြရအောင်နော်ဆွေးနွေးဖို့အစီအစဉ်မဘယ်အတန်းမှလည်းမရှိဘူးဘယ်အောက်ကထွက်လာလို့ထွက်လာမှလည်းမသိကိုကလည်းဟိုဘယ်လိုပြောမသိတဲ့ခါကျတော့ဟိုဟိုရဲဘော်ရဲဘက်အနေနဲ့မြန်အဲသူ့ရဲ့အတွေးလေးတွေကကောင်းမလားဆိုပြီးတော့ MOD MUG CRPH ကိုအပြစ်ပြောနေတာမဟုတ်ဘူးလို့ပြောတာပြီးသားမင်းတို့ဝေဖန်ပေးနေတာမင်းတို့တွေကိုဒဲ့ပြောနေတာအဲ့တော့ဟိုဆရာပြောသလိုနေစားတာငါလိုက်မယ်ဆိုရင်ချမ်းသာသွားတာကြာပြီဒီတော်ထဲမှာတော့ငါမရအောင်ငါကအေးစစ်စစ်နေတယ်မင်းတို့စောက်ဆင်းလို့ကောင်မျိုးကိုလေမင်းအမေရိကန်လာပါလို့၃လအတွင်းခေါ်ပေးမယ်ကိုရီးယားမှာနေမလားဂျပန်မှာနေရဆိုအမိနာမိပါမယ်ကောင်ငါ့ကိုလွန်ခဲ့တဲ့၃လတည်းကနေဖုန်ဆက်တယ်ထောင်အောင်လွတ်လာတယ်နည်းနည်းအောင်မနေနဲ့တော့မင်းအစ်စ်နဲ့ဒီမှာမတန်တော့ဘူး
အခုနောက်တစ်ခေါက်ဒီလိုက်တယ်တော့တစ်ခါထပ်ပြောတယ်တန်းတစ်ခုလိုတယ်တဲ့စကားစကိုလည်းအရင်ကြီးမပြောပါနဲ့တဲ့ပါစကားစကိုမပြောရအောင်စကားစပါကောင်းမို့လို့ဒီကောင်လူတက်နေတဲ့ကောင်လူတက်နေတဲ့အဖွဲ့စီနော်ဖုံကြီးရဟန်းတွေကိုခိုင်းစားနားမလဲတဲ့ဟိုဟိုအကောင်လုံးတင်းကြုံပြောလို့ရှိရင်ဘာသာရေးတွေပါပါလာမယ်အဲ့တော့2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြန်လေ့လာမင်းကားကိုတိုက်ခိုက်မယ်ဆိုရင်ပြီးတော့ရာသက်သက်ကြီးဥပဒေတွေပြန်လေ့လာရဲဥပဒေတွေပြန်လေ့လာတိတ်ပြီးတော့ကိုကိုစောက်ထင်ကြီးနေတယ်ဆိုလို့ရှိရင်ပေါ့နော်နောက်တစ်ချက်ကအခုလူတို့ကဘယ်ကိုသွားလို့သွားမလဲဒီကောင်တွေကရွေးကောက်ပွဲမဖြစ်မနေလို့ပါချကုန်ပြီမှာတော့အဲ့တော့ဟိုဆိုလိုချင်တာကလေဟိုရွေးကောက်ပွဲမဖြစ်မနေလို့မှာဖြစ်တဲ့အတွက်အဲ့တော့ဒီဒေါန်စန်းစုကြည်ထမိန်အောက်ကိုဝင်နေတဲ့ကောင်တွေကဘာလို့ငြိမ်နေကြလဲဆိုတော့2023တော့ကဒေါ်စုခြားတဲ့ရွေးကောက်ပွဲမှာအပြတ်သက်လဲနိုင်အောင်ဒေါ်စုကအားရလိုတယ်နိုင်ငံရေးကိုကောင်းကောင်းမွန်မွန်လုပ်မယ်စစ်အုပ်စုကမနှောက်ယှက်တော့ဘူးမဲအပြတ်သက်နိုင်သွားတာဟိုဒေါ်စုကအဲ့လိုမြင်တာအဲ့တော့သူကဒီထိုင်းနိုင်ငံနယ်စပ်မှာရှိနေတဲ့ border line မှာရှိနေတဲ့ဒုက္ခသည်တွေရောဒုက္ခသည်တွေရောအခုလိုမင်းတို့လိုကလင်ကကြစ်ပြောတဲ့ကောင်တွေရောအကုန်လုံးလာကြပါဆိုပြီးခေါ်တော့အမိကြီးနှံ့ပြီးတော့အကုန်လုံးဒေါ်စုထမိန်အောင်တဲ့ဝင်သွားတယ်ပြီးတော့ဒေါ်စုမျက်နှာလည်းလှုပ်ရှားတယ်ဆောတော့ကပြောတဲ့ရွှေကုန်းတိုင်းကျညာစာတန်းကိုရေးခဲ့ကြတဲ့အုပ်စုတွေအဲအန်တီနော်အောင်လာတို့အုပ်စုတွေတပုံတော့ပေါ့နော်ထားပါတော့အကုန်လုံးကိုကန်ထုတ်လိုက်တယ်အန်တီတက်ကတကယ်လူကောင်းတွေမရှိလူစုပ်တွေပဲဘာမှဥွင့်တရားပဲစိတ်ပြတ်သွားတယ်မင်းတို့ဒီနိုင်ငံကြီးကကြဆုံးပါပဲတဲ့တချက်ကမယိုးသားကြဘူးတချက်ကကျေးဇူးတရားမသိတတ်ကြဘူးတဲ့အဲ့စကားနှစ်ခုနဲ့ပြောသွားတယ်အခုဘာတွေဖြစ်သွားလဲစဉ်းစားကြည့်ရင်အခုဘာတွေဖြစ်သွားငါတို့ဘာလို့ပြောတာလဲလူတို့ကိုမင်းတို့တွေကမှိုင်းတိုက်နေတာဝါရဖြန့်နေတာမင်းတို့အချောင်လိုက်ဖို့စဉ်းစားနေတာမင်းတို့ဒီရွေးကောက်ပွဲကြီးကိုမြေမြဖြစ်ပါစေမြေမြဖြစ်ပါစေဆုတောင်းတယ်မင်းတို့အမေရိကန်နဲ့လက်မခံတော့ဘူးလေဟိုမှာအခုစဉ်းစားကြည့် PDF ကိုအကြမ်းဖက်လို့ဆွတ်ဆွဲတော့ဘယ်ခွေးမသားမှစကားတစ်ခုမှမဟုတ်ဘယ်လူကြီးမှမျက်နှာခေါ်မပြဘူးအားဟိုမှာဟိုကြပြားလိုလိုစားလိုလိုလူကအကြောင်လေးတွေပိုက်တဲ့ခွေးလေးတွေကိုက်တယ်လိုက်လို့လည်းရမလားအဲ့ဒီအစင်းနဲ့စောရပြောဥပဒေရပြောလေ2008ဖွဲ့စည်းပုံအခြေခံဥပဒေကိုလက်ခံလာတဲ့စကားစားဆိုတဲ့ကောင်ဘယ်ကနေစချိုးဖောက်ခဲ့တာလဲပြည်သူလူထုကိုစတတ်တာဘယ်သူတွေလဲဟမ်အဲ့တော့စောရပြောချင်တာကဒီစကားစားကရက်ဆက်တယ်ဥပဒေမဲ့တယ်ဆိုတာလူတိုင်းသိပြီးသားလေရှင်းပြနေဖို့မလိုဘူးဒီကောင်စောရပြောအဲ့နိုင်ငံတကာအမှားကြတော့သူတို့ကတဖက်ဖိတ်ဖြစ်သွားပြီခေါ်လေအမေရိကန်လိုနိုင်ငံမျိုး UN လိုနိုင်ငံမျိုးကဘာကြောက်လဲဆိုတော့ဆောရကျွန်တော်ပြောချင်တာကဘာကြီးကပြောင်းလဲသွားပြီဆိုတော့အဲ့ဒါကဘာကြီးကကျွန်တော်တို့နိုင်ငံကိုလှည့်မကြည့်တော့ဘူးကျွန်တော်နိုင်ငံရဲ့ platform ကိုလိုချင်ကြတာအဲ့ဒါဘာလဲဆိုတော့တတရကဘာစစ်ကြီးဖြစ်လာရင်နော် RSO စုနဲ့အနောက်ဥရောပအုပ်စုတွေစစ်ပြိုင်ခဲ့လို့ရှိရင်အရှိအာချကိုကူးဆက်လာလို့ရှိရင်တရုတ်လည်းမနေဘူးရုရှားလည်းမနေဘူးအဲ့တော့နော်ဒီထိုင်ဝမ်ကျွန်းကိုတင်လိုက်မယ်ဆိုဂျပန်ကိုသွားဖို့နီးနီးလေးဖြစ်သွားတယ်အဲ့တော့ထိုင်ဝမ်ကျွန်းနဲ့ဂျပန်ကမြောက်ကိုရီးယားနဲ့ရန်တိုက်ပေးလိုက်မယ်ဗျာဥပမာအဲအလဲမှာရှိနေတဲ့ဟိုဟိုဒီအာရက်တွေနဲ့ရုရှားတွေနဲ့ပေါအောင်ပြီးတော့တရုတ်နဲ့ပေါအောင်ပြီးတော့ဒီနောက်အုပ်စုဥရောပအုပ်စု EU အုပ်စုသမားပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့မြန်မာနိုင်ငံကြီးကပလပောင်းပစိဘေးသမုတ်တရားတွေကိုဖျက်ဖို့အတွက်အိန္ဒိယသမုတ်တရားတွေကိုဖျက်ဖို့အတွက်ကျွန်တော်တို့ရှိရမဟာဗျူဟာလမ်းလိုတယ်တရုတ်ပြည်ကိုအခုကုမင်ပေါ့အခုသူတို့ပြောတဲ့ဟိုကကြောက်ဖြူရင်နဲ့စစ်ကံကုမင်ကိုသွားမယ်အခုလမ်းကျင်လို့ခေါ်တဲ့ရှီကိုသွားမယ်ဆိုရင်ကျွန်တော်တို့က9နိုင်ပဲကြာတယ်9နိုင်ပဲကြာတဲ့လမ်းကိုသူတို့ဖောက်လိုက်တယ်ဖောက်လဲဖောက်နေတယ်တော်တော်များများလဲပြီးသင်းတက်တော့လဲပြီးနေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြောချင်တာကတရုတ်ကလည်းဒီစကားစောက်ကြောက်နေတယ်အမေရိကန်ကလည်းစကားစောက်ကြောက်နေတယ်အဲ့လိုဖြစ်နေတဲ့အချိန်မှာဒီကောင်ကလူအားထားသွားတာရှင်းရှင်းလေးပြီးတော့ကဘာကြီးမှာကိုဗစ်ရောဂါကြီးနဲ့ကတ်ဆိုက်နေတဲ့အချိန်မှာဒီကောင်ကလူအားထားသွားတာအဲ့တော့ဆောင်းတော့ပြောသလိုလိုင်းပေါ်မှာကြံသေးတယ်တချို့တွေဟိုပွဲခံတာပေါ့နော်ပွဲတောင်းတာခိုလူနဲ့ဒီလူနဲ့ရံဖြစ်ရင်ခိုလူကိုပြေးကြည့်လိုက်ရဒီလူကိုပြေးကြည့်သူတို့မှအဲ့ဒီအနေနဲ့အချိန်ကုန်နေတယ်လူတို့ကအဲ့တော့သူတို့ကပွဲတောင်းတဲ့လူတွေကလည်းတသက်ရှိတယ်ဆောင်းတော့ပြောသလိုအခုမအိုင်ရီတို့ဒီမခင်မိုးတို့ကသူ့လို့သူ့လို့နေကြတာဒီလူတွေကသူတို့ဆောင်းတော့ခွေးတွေနဲ့ခွေးသားပေါက်လေးတွေနဲ့အရင်ဆုံးကိုက်ခိုင်းကြည့်တယ်ခွေးသားပေါက်လေးတွေနဲ့မနိုင်ဘူးဆိုရှင်လမ်းဘေးကခွေးတွေနဲ့ကိုက်ခိုင်းတယ်လမ်းဘေးကခွေးတွေနဲ့မနိုင်ဘူးဆိုရှင်သူတို့ကအဲဟိုလို exception လို့လို့ဟိုလို့လို့ဆက်ကြားကောင်းနေတယ်ကိုက်ခိုင်းတယ်အဲ့လိုမှမနိုင်ကိုယ်တိုင်ကြတော့လည်းထွက်မကိုက်ဘူးကိုယ်တိုင်ကြတော့သူတို့ကအိမ်လခွေးမွေးတာလည်းသူတို့အသွေးမွေးအရန်တွေစောင်းရန်တွေလှပြီးတော့တည်းစောင်းရန်တွေဈေးကြီးနေတဲ့ကောင်းလေသူတတ်မှတ်တာအဲ့တော့ကျွန်တော်တို့ဘာလို့ဝေဖန်လဲဆိုလို့ရှင်ခင်ဗျားတို့နိုင်ငံရေးမယိုးသားတဲ့အကောကိုကျွန်တော်တို့ကမြင်းနေလို့ပြောတာအဲ့တော့ကျွန်တော်တို့ကပြောပြတာလေလက်ရှိဖြစ်ပေါ်နေတဲ့အခြေအနေပါပြည်သူလူထုကနိုင်ငံရေးတော်လှန်ရေးဝေဝါးနေတယ်စကားစတကယ်လို့ရွေးကောက်ပွဲကိုလုပ်ခဲ့မယ်ဆိုရင်လည်းအိမ်ထဲကနေအိမ်ပြင်မထွက်နဲ့ကျွန်တော်အများနဲ့ပြောတယ်အိမ်ထဲကနေအိမ်ပြင်မထွက်နဲ့အိမ်ထဲကနေအိမ်ပြင်မထွက်နဲ့ဒါဆန္ဒပြတယ်အဲ့ဒီကြလို့ရှိရင်ဒီရွေးကောက်ပွဲကိုထောက်ခံတဲ့အုပ်စုကြီးကနောက်ကပါလာအောင်ပါအခုစဉ်းစားကြည့်ခင်ဗျားတို့ဒီမှာဗာလဲဆိုတော့ဒလန်ဆွဆွဲလို့ဟိုလူလုတ်ဒီလူလုတ်နဲ့မသေးကြပဲလုတ်ကြတဲ့ခါကျတော့
ซากาซาบ่าวมีนาเลยสุดว่ะเขาอย่างนี้แล้วส่วนมีรูปแบบตักขานออกมามีรูปจิตุเสด็จวันไหนมีรูปจูซอรี่เราไหนมีรูปเราเล่นนัดทุกปีไหมดีมาสาวูนากันเนี่ยมีมาไหนก็มามีอะไรดีที่เรามาหนีบอโอซูอาตโอซูเสบอมาเลยโอซูอาตโอซูตัวเราจีบเขามูนี่เลยโอซูอาตโอซูอ่ะน้าอปัวนี่เราหาบาริมาเนี่ยไม่ได้ยูสุดว่ะเว้ยว่าพี่เนี่ยโอซูอาตโอซูอ่ะโอซูเรียม สรุปว่าปีบ้ากันดูดีก็ดีคนละสั้นดีคนละสั้นอ่ะโอซูดีชิซาชิโอซูดีฮุบปลาอะไรบ้างเนาะส่วนใหญ่จะสกวัยเราจะเลยอันนี้เช่นว่าพามีอะไรสิว่าแต่ปาร์ตี้ท้องเจริญว่าปีนี้ชีวิตเราเรื่องของตัวนี้ของสิ่งนี้มีอยู่แต่พิจารณาแล้วว่าถ้าเราตัวเองเสียภาษีเนี่ยลุ้นละคนถ้าจันทร์เราตัดตาเราเปล่าตัวเองเราไหนกันไหนเนี่ยผมว่าจันทร์เราอธิมาพิบูรุ่นอะไรผู้คนเขาอธิมาพิบูรุ่นพาเจ้าเลย พูดง่ายๆที่มาอยู่เลยพาเจ้าเลยพูดง่ายๆที่ดูแล้วดูแล้วดูแล้วดูที่ที่จะขยันมาเลยสำหรับพี่เลยสิโอซีสุดอะไม่มีเจไม่มีเจเลยตัวเราไม่เห็นบุกูเอาว่าสิ่งนี้แต่ยังจะพูดออกมาพี่ส่งมาเราไปเนี่ยตุนยาเราเขาไม่รู้สิโอซีเราจีบอะไรเช่นกันสวาเลยเดาเขาเนี่ยเราไม่มีเจไม่มีเจเลยยามานายเขามาเอ็นอาร์จีวิโอแล้วสิพี่ก็ชวนใจนี่เลยที่พูดง่ายๆเราโอซูตัวไปเลยแล้วทำไมเนี่ยต้องเอาเลยทำไมเนี่ยต้องเอาเลยเพราะว่าทำไมเนี่
ပေါ်နကဘလူတွေစပိုးလုပ်ပေးတယ်ဘုံဘုံတော့ငါ့ကိုဘလူတွေကနေပြီးတော့ကွန်မန်းပေးနေတယ်ဘုံကဘလူတွေနဲ့ပတ်သက်နေတယ်ဆိုတာမဆုံးဆန်းဘူးအောက်ဖဲလမ်းမစင်သားတို့အာကျတော့ပွဲသားတို့အချိန်မြင့်မရှိတဲ့စကားကိုဟိုပွဲသားတွေပွဲသားကျွန်တော်ပြောပြမယ်တော်လိုင်းကြီးပဲလို့နိုင်ငံကြီးပဲလို့နော်အဲ့ဒီနှစ်ခုလုံးမှာဖာကောင်းလဲလို့တယ်ဖာတယ်လဲလို့တယ်ခရရန်ရန်ပြောမယ်တရောင်းစားလဲလို့တယ
ဖာကောင်းလုံးမယ်ဆိုရင်ခေါင်းပုံဖြတ်ပြီးတော့ဖာတဲ့တွေနဲ့ဖာကောင်းတွေပေါ်မှာအများထုတ်မဲ့စိတ်ဓာတ်တွေနဲ့နိုင်ငံနဲ့တော်လိုင်းတွေမှာမလုံနဲ့စိုက်ကားသမားကနေနိုင်ငံကြီးတက်လို့လို့ရတယ်ဘယ်သူပဲဖြစ်ဖြစ်အရေးချင်းရှိရင်နိုင်ငံကြီးတက်လို့လို့ရတယ်နိုင်ငံကြီးလှုပ်တဲ့အခါကျရင်အဲ့စိုက်ကားသမားအတွေးခေါ်တွေဖာကောင်းအတွေးခေါ်တွေဖာတဲ့အတွေးခေါ်တွေလမ်းဘေးကဇရိုက်တွေကိုတော့ယူမလာနဲ့အဲ့ဒါဆိုခင်ဗျားတို့ကဖာကောင်းချင်းဖာကောင်းချင်းကြံပြီးတော့ဖာနိုင်ငံကြီးလှုပ်ချင်လို့လို့ပဲကျွန်တော်ကဒက်ဆွဆွဲပဲကျွန်တော်တို့ကဘဝမျိုးစုံဖြတ်တန်းမှုတယ်လူမျိုးစုံနဲ့လည်းပေါင်းခဲ့ဘူးလေအခုခင်ဗျားတို့ဝင်လာတဲ့ကောင်တွေကိုကြည့်လိုက်လေပြောနေတဲ့စကားတွေကဘာတွေပြောလဲဆိုတော့ဟာယထားဘုံမှာကျွန်တော်တို့ယထားဘုံမှာဈေးရောက်ခဲ့ဘူးတာဘုံနော်ကျွန်တော်တို့ယထားဘုံမှာဈေးရောက်ခဲ့တဲ့အချိန်ကလေမလိမ်ဘူးတော်တော်ခက်ဆိုးတာအချိန်ကမိတာနဲ့လေမိတာနဲ့အတလား4650 4650ဒဏ်ရိုက်တာကျွန်တော်တို့အာရိုးရိုးတမ်းမှာမင်း4650အဲ့အက်စကောတို့ဂျူဝါတို့ကဒီအထုတက်ဖွဲ့ကြတာကျွန်တော်ဓာတ်နဲ့လိုက်ထိုးတာပလင်းနဲ့ရိုက်တာကျွန်တော်ရင်းတယ်ကျွန်တော်ပြောရရှင်ကျွန်တော်သေးမှမကြောက်ဘူးလို့ဒါပေမဲ့ကျွန်တော်အဲ့လူမိုက်အတွေးခေါ်နေဒီနိုင်ငံကြီးတော့မထည့်ခဲ့ဒီတော်လိုင်းကြီးတော့မထည့်ခဲ့ခင်ဗျာအရင်တော့ကျွန်တော်တို့ကလူတယောက်ကကိုယ်စစ်စစ်ကြည့်ဒီလိုပြောဖို့ဆဲဖို့နေတာစစ်စစ်ကြည့်ရင်တော့ကြိုက်တဲ့ကောင်တွေမဟုတ်ကျွန်တော်ပြောရရှင်ဒီမှာနှစ်ဖူးလို့တေချာလေးကြည့်အမနှစ်ဖူးမမျက်ခုံးလေးမချုပ်ဘူးကျွန်တော်တို့ခေါင်းဆိုဂရုံးတုံးလို့မရဘူးကျွန်တော်ပြောချင်တာလေအဲ့တော့နိုင်ငံကြီးလုံမယ်ဆိုရင်နိုင်ငံကြီးအတွေးခေါ်နေနိုင်ငံကြီးအချင်းချင်နေနိုင်ငံကြီးရဲ့သတ်မှတ်ထားတဲ့စည်းကမ်းတွေရှိတယ်ဘောင်တွေရှိတယ်အဲ့ဒါအဲ့ဒီမှာနေလို့ရမယ်ကျွန်တော်တို့ကပြောချင်တာပါလဲဆိုတော့ခင်ဗျားတို့ကဖာကောင်းလည်းလှုပ်ခဲ့ဘူးတယ်နိုင်ငံကြီးလည်းလည်းလှုပ်မယ်ပြီးတော့ဖာကောင်းရဲ့အတွေးခေါ်တွေလည်းယူလာမယ်ဆိုရင်တော့ကျွန်တော်တို့ခင်ဗျားတို့အားပေးနေတဲ့ပတ်စံတွေကျွန်တော်တို့ခင်ဗျားတို့ကူညီနေတဲ့အကြောင်းတရားတွေခင်ဗျားတို့ကျွန်တော်တို့ပြောနေတဲ့စကားတွေကခင်ဗျားတို့ဘယ်လိုပြောလဲကျွန်တော်တို့ကအဲ့ဒီနောက်ကိုလိုက်ပြီးတော့ကျွန်တော်တို့ကဆွဆွဲခံရတော့မယ်ဖူးတွေကကျွန်တော်တို့ကဆွဆွဲခံရမယ်အားပေးကူညီနေလူမိုက်ကိုအားပေးရင်လူမိုက်ဆိုပြီးဖြစ်လာတယ်တလားအဲ့တော့ပြောချင်တာကဘာလဲဆိုတော့လက်ရှိဖြစ်ပေါ်နေတဲ့အချိန်ဒီမှာရွေးကောက်ပွဲပြီးသွားရင်ဘာဖြစ်မလဲရွေးကောက်ပွဲဖြစ်လာရင်ဘာဖြစ်မလဲဟုတ်ပြီโอเคရွေးကောက်ပွဲလည်းမဖြစ်ဘူးမင်းအောင်လိုင်လည်းဟိုစားမဖြစ်ဘူးမင်းအောင်လိုင်မရှိတော့တဲ့အလွန်ကိုကျွန်တော်တို့ကတွေးနေတာမင်းအောင်လိုင်မရှိတော့တဲ့အချိန်ဒီကိုကျွန်တော်တို့ကစဉ်းစားနေတာကျွန်တော်တို့တိုင်းရင်းသားဒေသမှာကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့တိုင်းရင်းသားတွေနဲ့အေးဆေးဆေးပဲကျွန်တော်တို့နေပါတော့ခင်ဗျားတို့ကျွန်တော်ဘာနာကြလို့လဲကျွန်တော်ဗမာလူမျိုးပဲမှန်တယ်တို့ပဲကျွန်တော်တိုင်းရင်းသားနဲ့ရင်းနေတယ်တိုင်းရင်းသားဒေသမှာအေးဆေးနှက်တယ်ပါနှစ်ခုအခုလည်းမင်းရှေ့တန်းမတော့လားနောက်တန်းမတော့လားမပြောနဲ့အရေးမကြီးသေးဘူးအရေးမကြီးသေးဘူးကိုအထင်နေဆွတ်ကြီးနေနေရတယ်တချို့ညီကိုတွေရှိတယ်တော်လန်ရေးအရှိန်ဟုန်ကောင်းလာပြီဆိုလို့ရှိရင်ခွေးတို့ဘက်ကဝင်တဲ့ကောင်ရောကြောင်တို့ဘက်ကဝင်တဲ့ကောင်ရောပြောချင်ရပြောဆွဆွဲချင်ရဆွဆွဲတယ်ငါတို့တွေကနိုင်ငံရေးပဲလို့တော်လန်ရေးပဲလို့အဲ့အတွေးခေါ်တယ်တစမ်းမှမယူလာဘူးအဲ့တော့ဒီစောတော့ကပြောတယ်လှွတ်တော်ကိုယ်စားလှယ်တွေပြန်လာပါဘာကြောင့်ပြန်လာခိုင်းတာလဲသူတို့ရဲ့စိတ်နေစိတ်သဘောသားတွေသိချင်လို့ကျွန်တော်တို့ကစမ်းကြည့်နေတယ်။သူကျွန်တော်တို့ဒေသတွေမှာရွေးပြီးွားပြီလွှတ်တော်ကိုယ်စားလှယ်။ဒါပေမဲ့လွှတ်တော်ကိုယ်စားလှယ်မဟုတ်ဘူးနော်။
ခင်ဗျားတို့ NLD ထဲမှာစမန်ခုတ်ခွက်ခုတ်ပြီးတော့ထမိန်အုပ်ပြီးတော့ခင်ဗျားတို့ဖုံးကန်နေအောင်သူများတကောင်လှုပ်တဲ့အေးတာလီစွာပါမျိုးကြီးအဲ့တော့စောမှာပြောဖုံးကန်နေအောင်လှုပ်ပြီးတဲ့လူ NLD ထဲမှာရှိတဲ့တပုံပေါ့ NLD တပုံပေါ့သူတို့ဆွဲရအဲ့လိုလူမျိုးကျွန်တော်တို့နေရာပေးရတယ်သူကမြေပြင်မှာရှိနေတယ်သူတောင်မှမူးယူနေပြီးတော့သူကဒီပါခါပါနဲ့ပြဿနာတက်ဟိုလူနဲ့ပြဿနာထိန်းထားပေးရအကုန်လုံးကကျွန်တော်ထိန်းထားပေးတယ်ဘာလို့ဆိုတော့ဟိုအတီးရဒါလေးတော့ဒီလိုလှုပ်ချင်တယ်ဟိုကလေးတော့ဒီလိုကောင်းတယ်ထောင်ကထွက်လာတယ်ကျွန်တော်ကြံပေးတယ်သိလားအဲ့တော့ခင်ဗျားတို့ကိုကျွန်တော်တို့ဘာကြောက်ပြောရလဲဆိုအပြစ်ပြောနေတာမဟုတ်ဘူးဝေဖန်နေတာမဟုတ်ဘူးပူပေါင်းဆောင်ရွက်မှုကိုဥဆောင်မှုစီမံခန့်ခွဲမှုတွေမှန်မှန်ကန်ကန်ဖြစ်စေခြင်းလို့ကျွန်တော်တို့ကပြောနေတာဒါတော့ကျွန်တော်စီဒီအန်အကြောင်းတွေမပြောသေးဘူးစီဒီအန်အကြောင်းပြောရင်ဘယ်တော့ကျွန်တော်ဆဲနိုင်မှာမသိဘူးဘာလို့စီဒီအန်ပတ်စံဘုံကောင်းတာလို့နော်စဘုံတာစီဒီအန်ပတ်စံဘုံတာအဲ့တော့တော်လန်ရေးကငါနဲ့မဆိုင်ဘူးဆိုတဲ့လူတွေကတော်လန်ရေးတော့ပါလာနိုင်ငံရေးကငါနဲ့မဆိုင်ဘူးဆိုတဲ့လူတွေနိုင်ငံရေးနဲ့ပါလာတယ်။ဒါပေမဲ့အဲ့လူတွေဘာသိလဲမေးတော့တိတ်နားမလဲတဲ့လူတွေရှိတယ်။အဲ့လူတွေပေါ်မှာချဲလဲခြင်းတိုင်းချဲလို့လို့မရအောင်ကျွန်တော်တို့ထိန်းကြောင်းမှုတော့လို့လေ။အဲ့လိုစိတ်သက်တွေနဲ့အဲ့လိုခွန်အားတွေနဲ့အဲ့လိုရည်မှန်းချက်တွေနဲ့ဒီစစ်အာဏာရှင်စနစ်မင်းအောင်လှိုင်အုပ်စုအမြင့်ပြုတ်ရမယ်ဆိုတဲ့အတွေးခေါ်တွေရှိတဲ့လူတွေကျွန်တော်တို့ကအတွေးခေါ်ပုံမြင့်ပြီးတော့လုပ်ရည်ကန့်ရည်ပို့ပြီးတော့ရှိလာအောင်ကျွန်တော်တို့ကတက်မှတ်ပေးမယ်ပြောဆိုမယ်။ဆိုတော့ပါဝင်ပူပေါင်းဆောင်ရွက်နေကုနေတဲ့လူတွေကိုလည်းကျွန်တော်တို့ကဘယ်နေရာမှာတော့ဗာလေးလူနေတယ်ဘယ်နေရာဗာလေးအဲ့ဒါတော့ဖြစ်တယ်လေကျွန်တော်တို့လည်းဗာလေးလူနေတယ်ကျွန်တော်တို့ပေါ်တင်ပြောတာအဲ့တော့ကျွန်တော်တို့ကိုဘောမားတွေဟာလားဟိုမားတွေပြောအောင်မင်းအောင်လိုင်ကကောင်းလို့လားကျွန်တော်မသိလို့မေးရမင်းအောင်လိုင်ကကောင်းလို့လားတကယ်လို့ကျွန်တော်တို့ကဘောမားနေမှာဆိုဒီအီးရကိုလည်းနေမှာကျွန်တော်ဒီလိုပြောချင်တာလည်းပြောလို့ရမလားကျွန်တော်မသိလို့မေးကြည့်တာရံဖြစ်ပြတာမဟုတ်ဘူးနော်ကျွန်တော်တို့ကဒီလူတို့ကိုပြောရတဲ့နေရာမှာချက်လက်လက်နဲ့ပြောကြပါဆိုတာဥပဒေတွေရှိတယ်လုံလုံလုံကြီးရှိတယ်ဘာလို့လိန်ထားကြတာလဲခင်ဗျားတို့ဘာလို့လိန်ထားကြတာလဲအဲ့တော့ဆိုလိုချင်တာဟိုဒလန်လို့ဆွဆွဲပြီးတော့ဒလန်ဆိုပြီးတော့တတ်ခဲ့တဲ့လူတွေမနှဲဘူးပဲဆိုတော့ပြောလို့အခုလက်ရှိရှိနေတဲ့ဟိုနိုးစီရန်တဲ့သမားတွေလိုတယ်တော်လိုင်းမှာအကုန်လိုတယ်နိုင်ငံရေးမှာအကုန်လုံးလေသူ့ဘက်ကိုယ့်ဘက်တည်ထင်ယူမဲ့လူတွေရှိတယ်။ကဲခင်ဗျားတို့ဥပမာပေါ့ဗျာမြို့သိမ်းကြပါပြီ။ခင်ဗျားတို့ဒလန်လုံးဆွဆွဲတဲ့လူတွေမြို့ထဲမှာခင်ဗျားတို့အိမ်သားမှာလက်ပုံးနေမယ်။ခင်ဗျားတို့ရက်ွက်ထဲမှာလက်ပုံးနေမယ်။ तू အမှတ်ထားမှာပဲလေ။ငါတို့ဒီကောင်ကိုချိန်ထားတဲ့ကောင်ကအာဒီမှာဆိုတည်ထင်ပေးလိုက်မင်းသေးပေါ့။မင်းသေးပေါ့။ဟုတ်ပြီလား။အဲ့တော့မင်းအောင်လည်းဘယ်လိုရောက်မှာလဲဆိုတော့ဒီပြူစောတီးတို့ဆိုတော့ပြည်သူစစ်တို့ကိုကြတော့မီချိုးမောင်းပြတ်တက်တဲ့ပြေးပြီးတော့ तू ကကဘာကိုဘယ်လိုချပြလဲဆိုတော့ဒီမှာ NUG နဲ့ PDF ကနေပြီးတော့မတရားဆွဆဲပြီးတက်လို့ကျွန်တော်တို့ကဒီလူတွေရဲ့နိုင်ငံသားတွေရဲ့အကျိုးဟိုသာနိုင်ငံသားတွေရဲ့ဟိုအသက်အန္တရာယ်နဲ့နိုင်ငံသားတွေရဲ့လုံခြုံမှုဥပဒေရအကာအကွယ်ပေးဖို့ထုတ်ထုတ်ချင်းထားထားချင်းဖြစ်အောင်လို့ကျွန်တော်တို့ကဒါကိုတက်ဆင်ထားပေးရတာပါအဲ့လိုပြောလိုက်ကဲဘယ်လိုလုပ်မလဲအဲ့လိုပြောလိုက်ပြီးအခုအဲ့လိုပြောနေပြီခင်ဗျားတို့ဒလန်လို့ဆွဆဲတဲ့လူတွေကိုစောနာနဲ့ငကိုတွေကအချောင်းနေအချောင်းစားတဲ့စိတ်တက်တွေနဲ့ဒီမဘာသာအုပ်စုတွေမျိုးချင်းအုပ်စုတွေကြက်ဖို့အုပ်စုတွေအနီရောင်လို့စိမ်းရောင်လို့ညီမျိုးကောင်းလေအဲ့လိုကောင်းတွေတပုံကြီးတိုင်းပြည်ကအဲ့လိုကောင်မျိုးတွေကတိုင်းပြည်ကပြတ်နေရကြတဲ့ဘယ်နာအချောင်ရမလဲအခုပြူစောကြီးကိုမန္တလေးမှာဝင်ဖမ်းတဲ့ပုံစံကြည့်အဲ့ဒီဆောလာပြောဒလန်ဆိုတဲ့ကောင်လေခင်ဗျားတို့ဆွဆွဲခဲ့တဲ့ဒလန်ဆိုတဲ့ကောင်လိုက်ဖဲကြီးတကားကလည်းဘယ်ပဲအစုပ်ကြီးတကားကလည်းအဘတ်စိတ်ကကြဟိုဒီပြည်သူစစ်ဘတ်စိတ်နဲ့ဝင်ဖမ်းတယ်ကဲခင်ဗျားဘယ်လိုပါပြောလဲအခုဘယ်သူကစာထုတ်လဲခင်ဗျားတို့ဒလန်လို့ဆွဆွဲတဲ့အဖွဲ့စည်းတွေကဘာပြောလဲဘာမှမပြောကြအောင်ကျွန်တော်ကြည့်တယ်အဲ့ကြောင့်ကျွန်တော်ထွက်ပြောတာအဲ့တော့လူတစ်ဖက်သားကိုသွားဖိတဲ့ခါကျတော့ဟိုဘက်တစ်ဖက်သားလိန်ကျင်တဲ့ကောင်ကိုဆောက်နေတာမင်းအောင်လည်းအုပ်စုကဒီကောင်လေးဘယ်တော့မှငါတို့အကွက်တယ်ဝင်လာမလဲဒီကောင်လေးဘယ်တော့မှငါတို့လိုချင်တဲ့အချိန်တွေကိုဖန်တီးပေးနိုင်မလဲဆိုတော့အနောက်ကနေမြောက်ချင်တိုင်းမြောက်ပြောချင်တိုင်းပြောဟာဟိုကစစ်အုပ်စုကနားတိုင်းတိုင်းလိုချင်ချင်းခင်ဗျားတို့ယုံပါအောင်အဲ့တော့ဒေါ်သန်းစုကြည်ကိုအခုကျွန်တော်ကဒီ MOD NUG ကိုလည်းပြောတယ်စစ်အုပ်စုကိုလည်းပြောတဲ့ခါကျဘာဖြစ်လာဆိုတော့ဟိုဘာလဲစစ်အုပ်စုဘက်ကကျွန်တော်လာပြီးတော့ဒေါ်သန်းစုကြည်ကကလမတို့ဘာတို့ကလားမတို့ရှောက်ပြောတယ်။ဒေါ်စန်းစုကြည်ကသူ့ဟာနဲ့သူအချိန်နေတဲ့သူဒီတိုင်းပြည်အောင်ကယ်တင်စရာဘယ်လိုလဲသူကနေကြနေစားကြံစားအေးစစ်ဖင်ရက်ခတ်ပြီးဒီလိုရတာလေ။ဘာလို့ဒီနိုင်ငံမှာနေပြီးတော့ဒီဒုက္ခတွေခံပြီးတော့လူတွေရဲ့အမုန်းဘာလို့ခံတာတော့ကျွန်တော်ပြောတာ။အဲ့တော့ကျွန်တော်တို့လက်ရှိသွားနေတဲ့အချိန်တွေကိုပြန်ကြည့်ကြည့်တာ။ကျွန်တော်တို့သွားနေရတဲ့အချိန်တွေကအခက်ခဲတွေကြားတဲ့ကသွားနေရတယ်။အချိန်တွေကြားတဲ့ကသွားနေရတယ်။အဲ့တော့ခင်ဗျားတို့ဥဆောင်တဲ့လူတွေကဇဝေဇဝါလုံနေတော့တချို့အီယာဝတွေကလည်းစဉ်းစားတယ်တွေးနေတယ်။ဒါနဲ့ဤအော်တွေဟိုစားဟိုဒီတော်လိုင်းမှာရက်သွားမလားဆိုတော့မရက်ဘူး။ဒီပွဲမှာတိုင်းသားတွေမရက်ဘူး။တိုင်းသားတွေကသူ့ရဲ့ရပိုင်ခွင့်ကိုပိုင်ပြဌာန်းခွင့်ဥပဒေပေးမှလားမပေးဘူးလား။ဒါလည်းချင်းချင်းလေးတော့ရက်စော်လို့ပဲပေးတော့မှာ
哎，说都要拍几部的，都要去那边公司抓的。哎，说没有嘞，爬楼没做，那种苏丹楼楼来没呀？该爬楼讲没？该就说没有当苏丹，没有苏丹楼楼来，该爬楼讲没？没有嘞，不麻烦，都拍几部嘛？不麻烦，都来看看的。我说没有，离你啊，离你啊，别没有比那困难苦嘛？别你说，我说的单困难苦，我欧洲来的嘛？好了，单人那里嘞，我不顾自己的你们。该单人那里爸爸爸爷，他们说抢他妈的把都熬没？单人那里呀哩，俺都看见俺都撇了嘛，叫拽靠嘞，烧嘞，烧嘞，钱的苦烧嘞，苦钱的，就那路了不帮帮没？单人那里嘞不帮帮没？说说，没都嘛啥么头？哎，破鞋啊嘛，我咋没穿？哎呦，这说话表嘞，没啊，后边嘞表里边嘞表，来的嘛你来了个，就那路等等路来的嘛你嘛，就那路培养好自家嘞，没嘛不离不了，来来来些，后边嘞没来，后边嘞没来，来来带来呗，下午就带来呗表没。喏，没嘞买嘞，没嘞买嘞，没嘞买嘞没看嘞，没嘞买嘞没看嘞。喏，反正说，就那路啊，内下来就嘛没得喽，喏，内下来就嘛没得喽，安那来就嘛没，就下来讲不休。就那路培养表达表达，political stupid game 嘞，那个一出来，搞起生来嘞，个啥你嘞，哎，个啥你有他妈没，内下就完嘞。哎呦，哦，爸妈朋友背来路线，然后钱没有打单路。我前边没有打单了，哎呀，我的没有打单了，跑来了小心。啊，单皮也被得洗了没溜溜，单那里也被得擦完了没溜溜，扒溜溜、捏溜都消不了嘞。这都没地了，没几样嘞。单那里的油麻干，对吧？单那里的油麻干，你看人家手边都往那夹的。啊，然后单那里叫人拿么嘞？标签啊标，收钱啊收。我看到一时间呢，把那三呢撇的给啥？啊，你把个给啥？没有，后边后边可把又着急。可把一过了几年，都没面了，过路这样嘞。可把一过了几年，没面了哦。American 上人来了个，再有个嘞，上人来了个，都也就习惯嘞，都也下班过来，都体谅呗，就是我都要对的，不是不一个人。我看见现在的 PDL 江派路怎么来，把路怎么来，人家敢于崩溃来，人家敢于带来路线，江派路都过来怎么他那个，这种路，哪一来边的呀？阿拉就这确对的，对对的，没标不，龙眼都没标不，龙眼都没标不，都如果都如果对的。那标，你那个一边生一边死，不是说的不能弄的，没标不？可把几个，俺都提了这么大嘞，喏，就那标啊，提干的大么子？那个一呢，偏偏多了，一边偏偏单的单路里的，别单我票嘛啦，单我来嘛，拿了就弄，免得标给嘞。哎，到提要的实行的，提要的别么的，老不老的，就那免得顺利的，就免得标标嘞。哎，到就那把路提路来顺嘞，就那提有啥提来的嘞？就那从批钱来批呗，到时候老家来标签嘛来标了没？反正这秋瓜谁在那里没耽误的，对的嘛。不会看嘞，不会下来讲的面嘞，对，就嘛怕嘞。哦，刚才在那那我那帮菜都外边，他可以外边都把那一件一件都标签标了。就那我标签标了嘛不？就那我批你的还有标签的，路里看啥的呀嘞？比比的也我的，路个比的也我的，看啥的呀嘞？看啥家的有标签的，路路所有你的钱你的先标的。阿拉不会下来讲的啊，阿虎嘛不会看阿狸嘛不会看阿嘞。哎呦，说那标准，阿那狸我们提呢，阿那狸我们提呢，说的是阿狸，就那土豪家都标标呗咯。阿那狸我们提啦嘛，阿那狸我提呢，都亏不下要多嘛。阿拉有收钱的，都三块三块表嘛哩，都三块表嘛。阿那狸有七零六六嘛不？阿那狸巴黎有七零六，阿那狸巴黎的嘛高那六的不一，多那六的不一。阿那狸巴黎的嘛嘞，的 PDS 六个 PDS PDS 那不等于多那一呢，自从弄那不等于干那大大的事的，就那说的就给啥的没标准了。哎哟，标准那个巴来说的哩，卤煮锅没人家嘞，卤煮没来啥嘞，卤煮啊嘞，哎呀，都是带你躺来的，那我没来家嘞，不也没下嘞，不也没看嘞，哎，不也看嘞，啊，说中了。哎哟，说中啊标准不？我半山路奶奶我们路在说啊，地下皮都半山路啊，他河马一半山路，那过来他河马吧，怎么他河马路标的啥？谁说的？到嘞，我们也不会下呀。就那边新鲜的嘞，都是没打住的，新鲜的那个，半江来马边，都是先不会下嘞，石头山来马边，对了，都是石头山来嘛，不算下的呀，石头山应该不算下的呀。啊，说实话，表示，啊，好多都养你的，石头山因为养你的比谁的，比如啊，穿山新路北来，比如啊，穿山新路北来嘞，就那么第六米的，嗯，北一吧，他们就，不，地不嘛比较烂的比谁有专家了，俺那来啥个啥偷来的，都说比谁一把的。
နာမည်ခံပြီးယူရောင်းနေဆိုတဲ့နာမည်ပြတ်စရာအကြောင်းမရှိဘူး။ဒီဥစ္စာကြီးကိုပေါ်ပေါ်တင်တင်ကြီးနဲ့လှုပ်စရာအကြောင်းမရှိဘူး။အဲ့တော့ကျွန်တော်တို့ကပြောချင်တာလေဟိုကိုကိုကိုလည်းကိုတံပိုးလည်းကိုနားမလဲဘူး။ကိုအဆင့်အတန်းလည်းကိုမသိဘူး။ကိုဘဝလည်းကိုနားမလဲကြဘူး။တချို့ကအဲဒီ page လေးမှာငါဒီလိုမျိုးလေးဝိုင်းဆဲလိုက်ရင်နန်းနန်းအောင်ယူငါဆဲလာတယ်။အာနန်းနန်းအောင်ယူငါ channel ခေါ်လာတယ်။အာတကူတော်ယူငါ fight လိုက်တယ်။အာယူဟနာယူငါ fight လိုက်တယ်ဒီနေ့မှာဂုံယူလာ။ဒါနဲ့အဲ့ဒါဂုံယူလာမဟုတ်ဘူးနင်းချတာ။ဖြေကားဒီကားထောက်တာပေါ့။ကျွန်တော်ရဲ့ like စီလေးဟိုဘက်မှာ like ပေါင်းကျွန်တော်200ကျော်လွှင့်ခဲ့တယ်ဒါဒီတော်လိုင်းမှာအခု like တွေလွှင့်ပြီးတော့တဲ့နာမည်ကြီးဖို့အတွက်ပွဲရှာတယ်ဆယ်လီဖြစ်ရှင်တယ်ဆက်တလီဖြစ်ရှင်တယ်။နန်းနန်းအောင်ကငကိုတဲ့ကိုကတန်းတိုင်းလာတော့မဟုတ်ဘူးဒေါ်ဆန်းစုကြည်မိတ်ကွန်းနဲ့လေအဲ့အချိန်က2015လောက်ကတကူတော့လမ်းလျှောက်တော့အန်ဒီအန်ဒီရဲ့မိတ်ကွန်းနဲ့ကျွန်တော်ရဲ့ဟိုဂျဲအခွေးတွေနဲ့ခြားနေတဲ့ဟာကျွန်တော် page မှာကျွန်တော်ရဲ့ like မှာလူများပါတယ်ကျွန်တော်အားထောင်လာတဲ့အချိန်ဒါပေမဲ့ကျွန်တော်အဲ့ဒီကလှုပ်ချင်လို့လှုပ်တာမဟုတ်ကျောင်းသားတွေရဲ့တန်ဖိုးတွေနှိမ့်နေတဲ့အခါကျတော့ကျွန်တော်တို့ကပြန်ညှင့်ပေးတဲ့အနေနဲ့ကျွန်တော်လှုပ်ပေးလိုက်တာကျွန်တော်တို့မှာကနိုင်ငံရေးနဲ့ပတ်သက်ပြီးတော်လိုင်းနဲ့ပတ်သက်ပြီးဘယ်ချိန်မှထိုးဖောက်ရမလဲဆိုတဲ့အတွေးခေါ်ဘယ်ချိန်မှလှုပ်တဲ့နယ်ဆိုတဲ့အခြေအနေကိုကျွန်တော်တုံးသက်ပြီးတော့လှုပ်တာအဲ့တော့ဆရာကပြောလို့ဟာဟာပဲပြပြလိုက်ပဲပြပြအသေးပဲပြပြတိတ်ကြွတော့မဆိုင်ဘူးဒါပေမဲ့လူလူတော့မလိမ်နဲ့လူလူကဆုံးဖြတ်လိုက်ပဲတော်လိုင်းကြီးမှပဲဖြစ်ဖြစ်နိုင်ငံရေးမှပြပြလူလူကဆုံးဖြတ်လိုက်ပဲအခုမင်းအောင်လိုင်းမတရားလို့မင်းအောင်လိုင်းကိုချတယ်တခါဒီဘက်ကတခါထည့်ပြီးတော့လိမ်တယ်အဲ့တော့လိမ်တဲ့အတွက်လူလူကမင်းအောင်လိုင်းမင်းအောင်လိုင်းကိုပဲတတ်ကမှာလားမင်းတို့ကိုပဲလက်ဆဲရမှာလားအဘလိုတွေလောက်လောက်အောင်မနေဖြစ်နေ။ဟမ်စဉ်းစားကြည့်။အဲ့တော့ဘလောဖို့အမရေကျွန်တော်လိုက်ဆလွင်နေနေတယ်ကျွန်တော်ဆယ်ရက်ဘန်းလိုက်တာကျွန်တော်မှအံဖို့တော့အချိန်မရှိဘူး။နော်ဒီကောင်လေးကိုအံလိုက်ရင်လည်းတတိမရှိတဲ့ကောင်လို့ပြောခံရမယ်။ဘာဆောက်ဆင်းမှမရှိတဲ့ကလေးလေးဖြစ်နေတဲ့ခါကျတော့ကျွန်တော်ခွင့်လွှတ်လိုက်တယ်။ခွင့်လွှတ်လိုက်တယ်။ဘာလို့ဆိုပွဲရှာတာပွဲလက်ခံတာသိတယ်မလား။ကျွန်တော်ရဲ့ like တွေကျွန်တော်ရဲ့ဗီဒီယိုတွေနဲ့လည်းတက်လင်းသွားတဲ့မီဒီယာအချို့ရှိတယ်။အခုနာမည်ကြီးနေတယ်ကျွန်တော်နာမည်မတက်ချင်လို့ပါဒါ YouTube မှာရှာကြည့်လိုက်တွေ့ပါတယ်2021လောက်ကအဲ့တော့ကျွန်တော်တို့ကအရှိတရားကိုပဲပြောတယ်ဗကတိအခြေအနေကိုပဲသုံးသပ်တယ်ဖြစ်ပေါ်နေတဲ့အခြေအနေတွေမှာပဲစဉ်းစားတယ်အဲ့တော့ကျွန်တော်တို့ဒီ like တွင်းရခြင်းအကြောင်းရင်းကတော့ဘသူ့ဥမာလဲတခိုးလို့မဆွဆွဲတော့ပါဘူးဘသူ့ဥမာလဲကလင်ကကြေးလို့မပြောတော့ပါဘူးကျွန်တော်ပြောစရာရှိတာတော့ဒက်ရှင်ပဲအဲ့တော့မင်းတို့စောက်ဆင်းနေတော့မတက်လာနဲ့ပန်ဆယ်လိုကမကျင်းနိုင်ရယ်ပန်ဆယ်လိုကပန်ဆယ်လိုကလက်ဆဲပဲ MOD ကမကျင်နိုင်ရင် MOD ကလူကြီးကတိုက်ရိုက်လည်းပြောပါစေမင်းအွန်လိုင်းကမကျင်နိုင်ရင်လေရင်ပြန်နဲ့ပဲလာလာကားနဲ့ပဲလာလာကြိုက်တဲ့စစ်ကြောင်းနဲ့ပဲထိုးထိုးဒါနဲ့လူတစ်ထောင်လောက်ပါမှငါတို့ရှိလို့လာလို့ရမှာနော်လူတစ်ထောင်လောက်ပါမှနော်အဲ့တော့အကောင်လည်းအကုန်လုံးတတ်ရှင်မှာမဟုတ်ဘူးသိလားတိအောင်တော့ပြောပြလာနောက်တစ်ချက်ကအဲ့တော့ဆောင်းတော့ပြောချင်တာပါလဲဆိုတော့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကိုပြန်သုံးသက်ကြပါလိလာကြပါအဲကိုကိုကိုအလိမ်မခံရပါစေနဲ့လိမ်နေဆိုတာကလည်းမကောင်းသလိုအလိမ်ခံရတာလည်းမကောင်းဘူးအဲ့တော့ကျွန်တော်တို့လည်းကောင်းလာမိတဲ့ခါကျတော့ကျွန်တော်တို့လည်းလိုအပ်ချက်တွေရှိပါသေးတယ်ကျွန်တော်တို့စူးစမ်းနေပါတယ်တစ်ချက်ကတော့တိုင်းရင်းသားတွေအပေါ်မှာဝေဖန်ပြစ်တင်တာဟိုအားမလို့အားမရဖြစ်တာတွေခဏလျှော့တာအားလုံးကပြင်ဆင်နေတယ်အားလုံးစူးစမ်းနေတယ်အတိုင်းအတာတစ်ခုကတော့အရေးတစ်ခုတော့ရောက်မှာပါဆောင်းတော့ပြောသလိုဒီတော်လန်ရေးမှာကကျွန်တော်တို့အချိန်တစ်ခုစောင့်နေတယ်အဲ့ဒီအချိန်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့အလုပ်လုပ်နေတယ်အချိန်တန်လို့လက်တွဲဖြုတ်ခဲ့တဲ့လူကိုကျွန်တော်လက်တွဲဖြုတ်ခဲ့တယ်ကျွန်တော်တို့ကန်ချတဲ့ကောင်ကန်ချမယ်နင်းသက်တဲ့ကောင်ကျွန်တော်နင်းသက်မယ်အဲ့တော့ PG ရဲ့ရဲဘော်တွေနဲ့လိုကယ် PG ရဲ့ဂျားထဲမှာလည်းအဲဆောလာပြောပဋိပက္ခမဖြစ်ကြပါနဲ့အဲညှိနှိုင်းနဲ့ဆောင်ရွက်ကြပါနောက်ပကပထဲမှာလည်းတကယ်ပြည်သူပေါ်စေတနာထားပြီးတော့ကိုယ့်ရဲ့ကိုယ့်ရဲ့ကိုယ့်အခြေအနေကိုကာကွယ်ခြင်းနဲ့စေတနာမှန်မှန်နဲ့ပကပတွေလည်းရှိပါတယ်။အဲတော့ပြောချင်တာကကိုယ့်ရဲ့အရှိတရားကိုအရှိတရားအတိုင်းပဲထားပြီးတော့ငါတို့ဘယ်လိုရှေ့ဆက်ရမယ်ဆိုတဲ့အကြံဉာဏ်တွေကိုတွေးထုတ်ရင်းနဲ့ဒီစစ်အာဏာရှင်ယူမင်းအွန်လိုင်းနဲ့အပေါင်းပါတစုကိုမောင်းထုတ်နိုင်ရင်းနဲ့စစ်အာဏာရှင်စနစ်အမြင့်ပြတ်တောလှန်နိုင်ကြပါလို့ဆုတောင်းရင်းကျေးဇူးတင်ပါတယ်။လာကုန်တော့မယ်ဟေးမအေးမောခင်ဗျားဗျာဘတ်နှစ်သိန်းရပါပြီတော့ကျွန်တော်ထောင်ကြပါတော့ဝမ်းနေတယ်နော်အေးလောက်ကုန်တော့လောက်ကုန်တော့စကားပြောပါပါနော်အေးဟုတ်ပြီဟုတ်ပြီဟုတ်ပြီမအေးနော်နီလဲကေနီလဲကေအားလုံးပဲအော်ဆူလာဆိုင်နော်ဆာဝါဒီခာနော်မငေးတော့အားလုံးမင်္ဂလာပါတိုင်းရင်သား135မျိုးလား9မျိုးလားသူတို့ပြောနေတာကျွန်တော်အဲ့ရည်တက်ပြောလဲဘာသာရေးပါလာမှာမဟုတ်လို့မပြောတော့ဘူးအဲ့တော့ကျေးဇူးတင်နေ
အဲ့ဒီတော့ UNG ထဲမှာတခါလည်းပြောခဲ့မယ်မလုံနိုင်တဲ့လူတွေတရားဝင်ထွက်ပေးပါ MOD ထဲမှာမလုံနိုင်တဲ့လူတွေတရားဝင်ထွက်ပေးပါ CRPH မှာမရိုးသားတဲ့လူတွေတရားဝင်ထွက်ပေးပါအရေးကြီးတဲ့အချက်ကိုရောက်လို့ကျွန်တော်ပြောတာပါအားလုံးပဲကျမ်းမှချမ်းသာပြီးတော့စစ်အာဏာရှင်စနစ်ကိုအကုန်လုံးတွန်းလှန်နိုင်ကြပါစေလို့ဆုတောင်းပါတယ်เนาะအချိန်ဆိုတာစကားပြောလိုက်မယ်